哎，都老了，都老了，没有过。没有严肃了，哇，都老了，唔好，都在上一个格子内，没过六年哩。我看你了，你不识打我，你英雄派的。你应该讲严肃的。你看，你看，我过六点哩。今晚就今天，我们就开你就是啊，阿奶。这个你还能玩十四呀？能玩十四场？我来教啊！三六点哈，都是三六点的，三六点的。哎呀，他们家白山的水素别拉住了，没素别水的，那上不了面了。哎，没开嘛，你给不啦？水里的里面一起的，嗯，你那个那里，比如做伢的也开水山做伢的，也面的。ไอ้คิดว่าสโลชินเลยช่วยซีฮะเลยที่เราดีทีมชีพสโลเลยจนยาตะขายเลยด่านเลยไอ้ไปเชียงนี้อะไรเลสโลลีดีสวยจูลีดีแล้วก็เกาหลีดีอะไรมีอะไรบีเลยมันขายอะไรอะไรจะรอเลยลีมีอะไรติ้งท่าพี่ดาบอ๋อเนาะมาดีอาสโลลีติ้งท่าเราอะไรดีอามีอะไรชีเลยไซนี้อ่ะมีอะไรดีวิ่งเซ็นสโลชินเลยมันขายไอ้เลสโลลีดีบอลลูนเลสโลลีดีแป้งมวยมงเลสโลลีดีจนยาตะขายได้ตัวอะไรแต่คนคุ้มยังเล่าสั่งไปเลยอะลูกเบย์จะใช้ชีวิตในสุเลยอะเนี่ยนะจะชั่วสุอะลูกฮันเชนยี่ดีอะดีสวยจูเลยเชนจูจีดีตัวยังว่าอะเราดังมุมชิวผู้เชี่ยวมายังดังมุมจีนี่อะอะลูกลีเล่าสั่งเลยยาวอะไรใช่อะนั่นนั่นเลยชัวร์อะอะนั่นนั่นเลยอยู่เลยอะบ่เต็มอยู่เชียงชาวไม่รู้ในสาบไปชิชิอะลูกไม่รู้มาแต่ยังไงไปไม่รู้ไปไหนผู้เชี่ยวนี่ไม่ยากใช่ป่ะเข้าใจเข้าใจเออเด็กๆก็เราเรามีแม่ที่ยานี่เนี่ยเต็มยานี่คือจะรอในจามุลีดีตีเลยทีมจูเนียร์ทำยังไงล่ะตายเลยไม่ยอมเลยแล้วสั่งเลยยาบูระได้หน้าเลยใช่ไหมยาบูระแล้วสั่งเลยอ่ะไม่เสียเลยยาบูระอะไรลมโยหูยาบูระใหญ่คือตั้งยี่สิบลิตรอะไรปีเดียวตัวอะไรมือนี่สบายมากพอแต่มีเอสลุลุปีเลยเดียวพอครับคือลูกคนเราเว็บไหนต้องเว็บเชติลไปเลยจ้าไม่สู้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 มองหน้ามาเลยแบบพี่ๆลูกตุ่ยมาลีดีชีเลยนะอเมย์แล้วก็ทว่ากงล้อตัวตุ่ยชีเดี๋ยวชีตุ่ยไปเลยจ้าก็มือนี่ก็มือนั่นนี่ตุ่ยเนี่ยมือชวนนี่ร้านเนี่ยจีอ่ะมือชวนเดี๋ยวกว่ากองซาพันนัดดิกองซาอีเดียวอ่ะมือไม่ชิมสูชิโนแต่ตีน่าเล่าไปบีว่าไอ้ยี่ลีดีเทนเนี่ยบีว่าแล้วตัวตุ่ยชีตัวกงบีละแสดงจ้าป่าเลยป่าเลยแล้วแต่มาเมื่อเจ้าตัวตุยยาบีส่วนเนี่ยตัวตุ่ยเลวเลยกงล้อเวหูเวดีเวเป็นอะไรสั่งนี่เป็นคนรู้เป็นที่รู้เป็นคุณมาซาสุเราเออตุ่ยเราไม่ยอมกูไม่ยอมยันสุราเพราะว่าตุ่ยเราไม่เหรอตุ่ยได้สั่งกูกระซิเน่ไม่กวาดลู่เลยลิกวาดลู่หัวโซนอ่ะกระซิเน่ตุ่ยเราไม่ได้ยินเลยเหรอตุ่ยมือนี่เราสูงเลยน่าจะเดินเปลี่ยนมือนี่มาน่าจะตั้งถือไปก็คือเงี้ยว่าสุริยอดหาแต่มีภาษาสุราอันมีอยู่ตู่ลิเช่นเอาความพี่ยาอู้ที่คู่สุรุชินตัวสั่งตัวอะไรพี่สิวก้าวอยู่ไรด่าไปเพราะว่าเสียวมันจีวนอกจากไล่ชิ้นอ่ะมีอาจารย์เราแต่มีเสียจีอะไรเราสูสีจีเดี๋ยวเราไม่ไปเปลี่ยวอ่ะคุจีคุจีอ่ะคุเราจีอ่ะงี้น้องว่าน่าจะเราคุอ่ะพม่าแล้วมันติวพนันเต็งสุดดูด่ะเฮ้ไม่มีเอี้ยนยาเลยลิอ่ะอ๋ออ่ะเราอีลูกไรด่าเราไม่รู้ดูด่าจะเราดูว่าได้แต่มีอะไรเปลี่ยนงี้น้องว่าไงน้องอ่ะเนี่ยตัวเลยแต่จีลาเราเอออุมาตัวนั้นสัตว์เนี่ยเปลี่ยนนั้นสัตว์เต็งบอกเราไม่รู้เลยเดี๋ยวตัวสูสีจีว่าได้เราไม่ใช่ไม่ใช่สีจีนี่แบบนั้นเราสีไม่จีนเราสีไม่ไปเราไม่เสียบูอ่าเขาเดี๋ยวสีไม่เสียดูสีไม่เสียอาหนาเราไม่เสียดเรามาสีไม่เสียบูอ่าเงี้ยเราสรุปเช่นผู้สู้เลยชีดมีอากงลงตัวเนี้ยชอบเป็นทวายอากงลงชีดมีอากงเจ็ดเช่อานาการีบอกว่าอากงไล่เชียร์จ้าเราเต้นท่าเลยจะมีสีเลือดจีนมาเช่ปะไม่ค่อยเลี้ยงหรอกเอาเนี่ยมาเสด็จด่าพ่อมีเอ็งเชี่ยมาดิไม่ใช่ตอนเนี้ยเสด็จไม่ใช่ตอนเนี้ยเสด็จไหนไงแค่มาเอาโก้รู้ติ่งดิทีมันเอาทีนี้งั้นมันจะใครนี่เดี๋ยวเสียอ่านหน่อยคนนั้นงั้นมันจะมาติวแล้วสลิปปาร์ตี้แอนเนลี่อ่ะเอกลีตะลงด้วยเช่าตัวบล็อกอะไรสิเสด็จด่าพ่อเสด็จด่ายากไม่ใช่ตอนเนี้ยเสด็จด่ายิ้มแอบว่ามึงเลยเด็กๆอันยายน้องว่าชั่วเสียกันน้องเราชั่วชั่วช้าช้าว่าแต่โม่ก็ได้จูบก็ได้จูบอ่ะสั่งเด่นฮะตัวเราเล่าเด่นเนี่ยเล่าเด่นเนี่ยชั่วช้าละข้าก้าใจเลยมาทำแม่ตะขาดลีวะเนี่ยนั่นเรากูเล่นไม่รู้ยังอ่านอ่ะทำแม่เราเอ้ยเอ้ยโอ้ว่ะฮะโดนไล่ด่าพี่เราอย่างละมีอะไรเปล่าอย่างเลยมากกว่านี้อ่ะเนี่ยนี่อะไรอุปมาปอนเอา
အတကယ် shopping mall ကြီး branded တွေရောင်းတဲ့ဆိုင်တွေဆိုတာစစ်ဆင်မလို့အဲ့လိုအဲ့လိုဆိုင်တွေကြတော့ကိုကဈေးလဲတည်တယ်ဒါဒါလောက်ဆိုရင်ဒါလောက်တန်တယ်ဆိုဝယ်လိုက်ရုံပဲအဲ့လိုမျိုးပေါ့နော်ဟိုလိုဘယ်လိုခေါ်မလဲဘန်ကောက်တို့ဘာတို့မှာဆိုအဲ့လိုလမ်းပေးဈေးတွေရှိရလေအဲ့လိုဈေးတွေကြတော့သူတို့တွေကလည်းအဲ့လိုနိုင်ငံခြားသားဆိုတာလို့ပေါ့သူတို့လူမျိုးမဟုတ်ရင်သူတို့ကအရင်ပြောတယ်လေအဲ့လိုအရင်ပြောတော့ကိုကအဲ့လောက်စစ်လိုက်တယ်ဒါမဲ့လည်းရတာပဲလေမဟုတ်ဘူးမဟုတ်ဘူးနီးလေးနည်းနည်းပြောပါဦးဟိုကြည့်လိုက်ဒါမဲ့လည်းကိုကလည်းဒီပစ္စည်းရဲ့ဟိုအော်ဘလောက်လောက်တန်တယ်ကိုကသိနေတော့အဲ့ဒီဈေးကိုစစ်တာပေါ့သူတို့ကအများကြီးတင်ထားတယ်ကိုကအဲ့လောက်စစ်လိုက်တာပေါ့ဟုတ်ပြည့်စုံတယ်မှာဒီနေ့ပါဘာလို့ဒီလိုမျိုးမသားတယ်ပြင်ပေးရပြင်ပေးတယ်ဟိုသမီးတငယ်ချင်းတွေလည်းပြင်ပေးရအမေလည်းပြင်ပေးရကိုကူလည်းပြင်တယ်ဝါသနာပါတယ်မကလည်းခုတတိတခါမှပြင်တော့ကိုကူအမေကသမားပြင်ပေးမပြင်လို့ရှိရင်အဲလိုင်နာလေးတစ်ချက်လောက်ဆွဲပြီးတော့နှစ်ဖက်နေဆိုပြီးပြင်ထွက်တာပဲအကိုကူမပြင်တတ်ဘူးသူကလေအတက်အရန်ပြင်တတ်တယ်တခါမှလည်းပဲမမြပြင်ပေးပြင်တော့ပွဲတစ်ခုသွားတာပွဲဆိုတငယ်ချင်းရဲ့ပွဲလေးတစ်ပွဲတက်လာအဲ့ဒါအမ်ဟိုမေပွဲလည်းတော့ကျွန်တော်ပေါ့သမီးရဲ့ဘယ်လိုပါတက်ပေးလိုက်တာလဲအေးသွားပါတယ်မမေသမီးပြင်ပေးမယ်တဲ့ဆိုရင်လက်တော်လို့အတက်ပေးလိုက်တယ်ခုလေမမေကိုပြင်ရတာဆိုခါလေးတွေကြာတော့ခက်ခဲလေးရှိတော့ခက်ခဲရောနည်းနည်းမပလိညာလားမပလိရောနည်းနည်းရောညာပေါ်ကောင်လုံးနေဒါမဲ့လက်ရောပေးပါရဲ့ကွန်ပလိန်တော့ညာဒါပေမဲ့မမေကညနာလှပြီးသားဆိုတော့တိတ်ပြီးအားမဆိုင်ရဘူးလေမမေညနာရဲ့မှာပေးစိတ်ကောင်းကြိုက်ဆောင်ရဲ့ညနာအားလေအရန်ကိုပြောတာပဲဘာလို့အမေမျက်လုံးမရခဲ့ရလဲမသိဘူးအမေနဲ့ကတခုမှမတူဘူးအဖေနဲ့ပဲတူတာသူအဖေတူတော့လေအမေနဲ့မတူဘူးလိုချင်တာမျက်လုံးလေးမျက်ခုံးလေးသူကုံလို့ချင်တယ်နှခမ်းလေးလည်းလိုချင်ဘူးကုံလို့ချင်တယ်ဒါနဲ့လည်းအရန်လှလားမသိမမေးတဲ့အောင်လှနေသေးတယ်လေတော်ပြီပေါ့ရန်လုံးပါကြည်ရပြောပါနဲ့ဟုတ်တယ်ဘယ်လိုလဲတိတိနဲ့အောင်အတူတူအချင်းလေးပါရင်ဖေ့စ်ဘွတ်ကချင်းအသက်ကြီးမှာမမေးရဲ့ဒရိုက်တာကိုလုံးနေပြန်ပြီအတန်းမမကောင်းတာမလုပ်ပါနဲ့အမတ်ကြီးကဘောနာတဲ့လာမိအဲမလုပ်ပါနဲ့မင်းကအစိုးတိတ်ဝါသနာမပါဘူးဟိုဝါသနာတော့ပါတယ်မဲ့မကောင်းတာလေမကောင်းတော့မလုပ်ချင်ဘူးလေပြရမလားမနှိမ့်ဆက်ခြင်းပရိသတ်တွေရလူတွေကိုနှိမ့်ဆက်ပြီးမှာဟုတ်တယ်ပရိသတ်တွေကိုမနှိမ့်ဆက်ခြင်းသနာပါတယ်ကိုဟိုတီးခံပြီးတော့နှစ်တွေအများကြီးနှစ်ပေါင်း30လောက်အားပေးလာပြီအတန်နဲ့ပါထပ်နှိမ့်ဆက်ရင်လည်းမကောင်းတော့မင်းကထရိုက်တာတော့တာဟာဟိုလုပ်ချင်တဲ့စိတ်လေးပေါ့ကိုခေါ်တာသူကလည်းရိုက်ပေးမယ်လို့တမီးကိုလွယ်ခါကြတယ်သူကမလုပ်ဘူးပြောတာပါလုပ်မယ်လို့တော့ပြောနေရိုက်ပေးမယ်ဆိုမရိုက်နဲ့သူကအရင်ကတည်းကတမီးရဲ့ရိုက်ချင်းလေးတွေဆိုကိုကိုဖုန်းလေးနဲ့ရိုက်ဆိုတမီးရိုက်ပေးတာရဲ့ရန်တော်အဲ့လိုမျိုးလေးနည်းရိုက်ပြတဲ့လန်လေးစက်ပြုတ်ချစ်ချစ်တယ်လန်မမေကဘယ်လိုပါလဲသမီးကိုဆိုလို့ရှိရင်တပွင့်ရိုက်တာပါစားတော့သင်ပေးတာဟုတ်တယ်အဲ့လိုသမီးဒီလိုအန်ကကျွန်တော်ချိန်ဝါသနာပါတယ်အဲ့လိုတပွင့်လေးရိုက်တာတွေပါတယ်ရန်ဝါသနာပါဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးသင်နေစင်ဘယ်လိုတော့မှတင်ပြသွားတယ်မတင်မဘူးနောက်တာပါဟိုဝါသနာပါတော့လေအမြဲတမ်းသူ့ဆိုရိုက်ပေးပြစ်တယ်လို့အဲ့လိုအားကြောင့်မလို့တမီးတို့တချင်းလို့မမေကြာကြာလုတ်ပြီးရိုက်ပေးပြီတော်မများမမေပဲသူဓာတ်ပုံဆရာခေါ်တဲ့အခါမဟုတ်ရင်မများတော့ဆုံးနေဆိုရင်မမေခိုင်ရရတယ်ရိုက်ပေးတာမခိုင်ကိုပိုင်းထရိုက်တာလုတ်မယ်ဆိုတော့တေချာပါကိုတမီးလေးကိုတယောက်တစ်ဖက်ရိုက်ပေးမယ်ထင်တယ်ဟုတ်တယ်ဟုတ်တယ်စီစဉ်တော့ရှိတော်မှာအဲ့လောက်ကြည့်တော့လည်းမလုတ်တတ်ပါဘူးနဲ့အလှပုံလေးပေါ့နော်အဲ့လောက်ပဲရိုက်တတ်တာအလှပုံတော့လို့ကမ္ဘာဆောင်းလို့ပါအဲ့အဲ့လောက်ပဲဟိုလိုကြီးတော့မရိုက်တတ်ပါဘူးဟိုလိုကြီးတဲ့တော့ရဲ့ချင်မှာတော့မခါကူလောလောဆယ်တော်လေးရုပ်ရှင်ရင်တို့ပါတော့ဇလန်းတို့တို့ခဏနာထားတယ်အဲထိတ်ကလေးကတော့ဟိုဟိုသူလုံပါပါဟုတ်ကဲ့ဟုတ်ကဲ့ဒီထိတ်လေးကပူလဲမှာပါတယ်ကျွေးလေးကိုလည်းချက်လာတယ်ဆိုတော့မိခင်တရားမူနေရောတူရာလေးရှိလာတယ်တို့တို့ကအချင်းလုံးတူနာပဲလေအချင်းလုံးလိုက်ကြည့်နေသူလှုပ်လို့မရပုံနေပါရောချက်ကင်လိုက်ရလားအချက်ကင်လိုက်တာပေါ့အဲ့မဲ့ငွေဆိုတည်ရမလားကိုကဘယ်လောက်လိုက်လဲတို့ကလည်းတည်ရမလားအဲ့လိုတွေရှိတာပေါ့အဲ့အများကြီးလိမ်ပါပါတယ်သူမမေမသိအောင်ဘာလို့လဲပြောပြပါဦးဘာလိုက်ရတာတို့ဘာလိုက်ရတာရှိခဲ့ဘာလို့မရှိမှမေးရနေများတော့ဖြစ်တယ်အမေတည်ပါတယ်တရားမှာအာ90နဲ့မှာ8ခုလောက်ပေါ့2ခုလောက်ကတော့မတိလောက်ထင်တာပဲဗျာဘယ်ဟာလေးမိလာအော်ဒီလိုပါပဲ तू ကအကုန်လုံးပါကို့သူ့ passport တော့ကို့ပေးထားပေးတည်ထားဆိုတော့အဲ့လိုမပေါ့သူတို့ပြောပြောပြီးဖြတ်လိုက်တော့မသိဘူးပေါ့အဲ့ဒါဆိုရင်တော့လေသူတို့ကကို့နဲ့လျင်တယ်လေသိရမလားအဲ့လိုငယ်တော့ကထပ်သူကကို့ထပ်ပို့ပြီးလျင်လာလားဟာငယ်ငယ်လေးလျင်လား तू ကเนี่ยเนี่ยเลยไม่ทันอ่ะอูตะคู่ส่วนตัวอะไรไม่รู้กูอ่ะแต่แม้กูเล่เลยเลยไม่อยากอูไม่อยากเลยยันเลยอ่ะတော့กုံမိတာပဲกုံမိတာไม่อยากตะคู่ส่วนจริงมะญาเนี่ยกုံติอ่ะแล้วบ้างอย่างตัวไม่ทู้တော့สู้เปียวๆอ่ะတော့อ่ะไม่อยากอ่ะไอ้นี้ปัญญาภายในตัวเลยใช่มั้ยเนาะ
တော့တက်တယ်မှာပါမယ်။မတူအောင်နိပညာတော့တမိတင်ပြရတယ်။နိပညာတော့အခြားရုပ်ရဘူး။အမခုတတိလေအဲ့ဒါကိုအမဘေးကလူတွေပဲအခုဆိုသူပဲပေါ့နော်။သူ့ကိုပဲအမဖုန်းလေးကပတ်စံဆိုလည်းမလွှဲတတ်ဘူးတခါခြားရမခိုင်လေးဆိုအေးခဏလေးနော်။အဲ့ကွာကားမှာတယောက်တည်းဖြစ်နေတော့လေသူသူရှိရတော့မှတမီမီလုတ်ပါလွှဲပေးပါအဲ့လိုလွှဲပစံလည်းမလွှဲတော့ဘူးနောက်အဲ့လိုဖုန်းပါလဲတစ်တော့လည်းမစောတော့ဘူးအဲ့ဒီနောက်ဘာလဲရှိသေးတယ် package ဝယ်တာတွေပဲလည်းမလုတ်တော့ဘူးအဲ့အများအားစုရဲ့တို့တွေရာလေးတင်တင်ပေးတယ်လုတ်လေကိုကိုတက်ထွက်ဆိုဘလို့လုတ်မလဲတင်တင်ပေးတယ်တင်ပေးတယ်လည်းအင်းအင်းဆိုကြည့်ပြီးခဏညာမေ့ပါအခုတော့အရန်တို့တက်လာတယ်ကိုက၆တာလေတမီရှိရမှာဘလို့လုတ်မလဲအဲ့အဲ့လိုအများအမေလည်းလုတ်ပေးမဲ့လူရှိနေတယ်။လုတ်ပေးမဲ့လူရှိနေတော့မလုတ်တော့ဘူး။အခုကြတော့တဖြည်းဖြည်းနဲ့ကိုကလုတ်တယ်အောင်ပြင်ရတာပေါ့။ကိုကမလုတ်ပေးတော့ဘူးဆက်နေပြောနေတယ်။အဲ့လိုလိုလို့ဆိုပြီးမှတ်မိလား။ဟုတ်ကဲ့။နေတူတက်လာပြီးရတဲ့ဆိုင်။ရင်တော့လုံးဝဘာမှမလုတ်တက်တာ။အဲ့လိုမျိုးတိတော်တွေပါလေအတူတူဆော့ဖို့ပါ။ဆော့တော့ဆော့ချင်တယ်နော်ဆော့မယ်နော်။ငါတခါတော့ kiss mat လောက်လာပြီးဆော့လို့ရတယ်။အဲ့လောက်ပါပဲ။အဲ့အဲ့တိတော်ကြတော့လေခလေးတွေဆော့တာပါ။ကိုကကြတော့တက်လဲကြည့်ပြီးမကောင်းပါဘူး။ဒါကြောင့်ဟုတ်အဝိစိန်နဲ့ကတော့အမှတ်တရကြီးအများကြီးပါပဲဒီနေ့ကလည်းအဲဆက်တက်ဆိုင်မြောက်ခွန်ပွဲလေးကိုမခိုင်လေးတို့တားမိတက်ဖြစ်တယ်ပေါ့နော်အမခိုင်လေးနဲ့ကဆိုရင်ဒါဟိုဆက်ဆောက်ခြင်းပေါ့ဟိုလွန်ခဲ့တဲ့နှစ်30လောက်ကတည်းကမခိုင်နဲ့ဆက်ဆောက်ခြင်းပထမဆုံးဝိစိန်ကအဲကြော်ညာရိုက်ဖြစ်တယ်ပေါ့နော်အဲရိုက်ဖြစ်ပြီးတော့အဲကြော်ညာလေးလည်းပောက်သွားတယ်ပောက်သွားပြီးတော့နောက်တစ်ခါထပ်ပြီးတော့အဲကိုရန်လေးနဲ့တင်တယ်ကိုရန်လေးနဲ့ဟုတ်တယ်ကိုရန်လေးနဲ့နောက်တစ်ခါထပ်ပြီးတော့နောက်နေ့ကျတော့ထပ်ရိုက်တယ်ပေါ့နော်အဲနောက်နောက်ပြီးကြတော့မခိုင်လေးအိမ်အောင်ကြပြီးတော့ထစ်ထစ်ကလေးမွေးပြီးတော့လဲထပ်ပြီးတော့ရိုက်သေးတယ်ကျော်ညာကကျော်ညာတွေ3-4ကရိုက်ဖြစ်တယ်ဝိစိန်နဲ့ကဒါနောက်ပြီးကြတော့အခုနောက်ပိုင်းဆိုလဲဒီရန်ကုန်မှာဖွင့်တဲ့ဖွင့်ပွဲတွေလဲအမြဲတမ်းဖိတ်တယ်အမြဲတမ်းတက်ရတယ်အာပြီးခဲ့တဲ့လာတော့ကလည်းဒီနှစ်အတွက်2024အတွက်ပြက်ကလေးပေါ့နော်65နှစ်ပြည့်အတွက်ရိုက်တဲ့ပြက်ကလေးမှာလည်းမခန့်လေးပါဝင်ဖြစ်တယ်ဆိုရင်ဝိစိန်နဲ့လွယ်တွဲခဲ့တာအဲနှစ်တရာလည်းအရန်ကြာတယ်ပေါ့နော်နှစ်ကလည်းလွန်ခဲ့နှစ်30လောက်ကလေးကအချိန်များစွာလည်းခဏခဏဟိုအငြင်းတန်းတွေးပြစ်တယ်ပေါ့အဲ့တော့ပြောချင်တာဝိစိန်ကတကယ်ကိုအောင်မြင်မှုတက်တန်းအကြာဆုံးအရန်ကြာတဲ့အဲရွှေဆိုင်ဖြစ်တယ်လို့ပေါ့နော်မခိုင်လေးကလည်းနည်းနည်းတက်တန်းကြာပြီပေါ့နော်ပြောမယ်ဆိုဟောပေါ့အခုတက်တဲ့လူတွေကမခိုင်လေးတက်ကြီးဆုံးထင်ပါတယ်အဲကျွန်တော်တို့တွဲမိပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့အကြီးဆုံးကအမှုတော်ပြောတာဟုတ်အာမြောက်ပြောတတ်တယ်နော်ဟုတ်ကဲ့အထည်လည်းပြောပေးပါဦးဒါအမေကအပြုတ်ဘွားလေးတက်တာကိုတတိနဲ့အထည်တာဟုတ်တယ်ကွဲလေးတက်ဖြစ်တယ်ဆိုတော့ပြောဟုတ်ပြောတာဟုတ်အမေနဲ့ဒီလိုမျိုးကွဲတူတူတက်ရအောင်အရန်ကြာပြီဆိုတော့ဟုတ်တယ်အဝိစိန်ကအဲ့လိုမျိုးတမမြောက်ကိုဖိတ်ပြည့်အတွက်အရင်ချစ်ချစ်တင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်မခိုင်လေးရောအခုဆိုရင်ချစ်တဲ့ကလေးပါထပ်ပြီးတော့ချစ်ပေးရတာပေါ့နော်နှစ်ပေါင်းလေးများစွာချစ်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆုံးခါဟောသမီးနဲ့မျိုးချစ်ပေးကြတဲ့အတွက်အများကြီးချစ်ချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ